ောင်ရီပေါင်မဲမဲမှာအခန်းဆက်နှစ်မင်းလူလင်အာနာသားတို့ကကိုရီမောင်ကိုလက်ပြန်ကျူးနဲ့ချီချောင်းပြီးတော့တပင်းမျိုးကနေရွှေဘုံမျိုးတို့အရောက်ဆွဲကြည့်တစ်ခါငင်းကြီးတလက်နဲ့နှိပ်ဆက်ပြီးတော့ခေါ်ဆောင်သွားကြပါတယ်အဲ့လိုမျိုးလက်ပြန်ကျူးနဲ့ခေါ်ဆောင်သွားရကိုရီမောင်ကအခုငါတေးရတော့မယ်ငါ့ကိုရေထဲသို့ချတဲ့အခါမတေးတဲ့အကြောင်းကိုကောင်းကောင်းသိလို့အဝဝင်မင်းကလိုက်နိုင်ရှာဖွေခိုင်းတဲ့အတွက်အာနာသားတို့ကငါ့ကိုရှာဖွေတွေ့သွားတာဖြစ်မယ်ရွှေဘုံမျိုးဝင်မင်းကိုယ်တိုင်ဖမ်းဆီးမိမှတော့ငါအသက်မနေရတော့ဘူးတရားတော်မှာမလွဲလို့စိတ်ထဲရနေပြီးတော့မှထင်းနေပါတယ်အဲ့လိုနဲ့ရွှေဘုံမျိုးကိုရောက်သွားပါတယ်ရွှေဘုံမျိုးဝင်မင်းအိမ်ရောက်တော့ကိုရင်မောင်ကိုလက်ပြန်ညိုချီဆွဲနောင်လာတာကိုမြင်တော့ဝင်မင်းကဟဲ့အကောင်လေးလက်ပြန်ညိုကိုချက်ချင်းဖြုတ်နင်တို့တွေကလူရုပ်မာတယ်လူတယောက်ကိုခေါ်ကြီးဆိုတာနဲ့ကောင်းကျိုးအလို့ငါခေါ်သည်မကောင်းကျိုးအလို့ငါခေါ်သည်ဆိုတာကိုနင်တို့မစင်စားဘွားကနေတွေ့တာနဲ့လက်ပြန်ညိုကိုသာဆွဲရွေချီနောင်တော့တယ်အခုလက်ပြန်ညိုကလှုပ်ပြီးတော့ချက်ချင်းကတော့ကြအဲ့လိုဆိုလိုက်တဲ့အခါမှာမင်းလူလင်တို့ကမောင်ရင်မောင်ကိုလက်ပြန်ညိုကဖြေးပြီးတော့မှအလှင်မြန်ကတော့ကြပါတယ်ဝင်းမင်းကအမောင်ငါတပည့်တွေမိုင်မာတဲ့အတွက်လုံလုံကြီးမှားကုန်ပြီအဆအဆအရာရာတန်းကြီးခံပြီးတော့တပည့်မလိမ်မာတဲ့အရာဆရာအပေါ်မှာအပြစ်မတင်ပါနဲ့ကိစ္စကတော့တောင်ဖီလာဆရာတော်ထံကစာပါထားတဲ့ကိစ္စပါဆရာကြီးဥဒုံရဲ့သားမောင်ဖိုးရင်ကဒီရက်ကိုရောက်လာလိမ့်မယ်အကယ်၍ရောက်လာခဲ့ပါရင်ရွာအပြန်ကျရင်ဝင်းပြအောင်ဝင်ခဲ့ပါလို့မှားထားတယ်တောင်ဖီလာဆရာတော်ကအမှားစာလေးပြပို့ထားတယ်အဲ့ဒီအကြောင်းကြောင့်မောင်ဖိုးရင်ကိုအရှာခိုင်းလိုက်တာငါတပည့်တွေကမိုင်ရိုင်းစော်ကားလာလို့မောင်ရင်မောင်ကိုလက်ပြန်ကျိုးနဲ့ခေါ်ဆောင်လာတယ်လို့ဆိုလိုက်ပါတယ်အဲ့ဒီခါမှာကိုရီမောင်ကစိတ်အေးသွားပြီးတော့စဉ်းစားမိပါတယ်မနစ်ကငါအဝမျိုးကနေထွက်ပြေးလာတော့တောင်ဖီလာဆရာတော်ကြောင့်ကိုခိုအောင်တဲ့အတွင်ဥပဇင်ဥပုဒ္ဓိယနဲ့တွေ့ကြုံခဲ့တယ်သူဆရာတော်ဖြစ်လိမ့်မယ်လို့ငါဘေးရင်ဟောခဲ့ဘူးတယ်ငါဘေးရင်ကတောင်ဖီလာဆရာတော်ဖျားကြီးကပြန်လွန်တော်မူသွားပြီးတော့တပည့်လက်ထောက်ဖြစ်တဲ့ငါဘေးရင်ဟောခဲ့တဲ့ဥပဇင်ဥပုဒ္ဓိယဟာဆရာတော်ဘွဲ့မိရင်နဲ့တကွဆက်ခံသွားတဲ့အတွက်ဘေးရင်ဟောသူငါ့ကိုတွေ့လို့လာလို့ရွှေဘုံမင်းထံကိုစာကိုင်းပြီးမှားထားတဲ့လက္ခဏာရှိတယ်။ငါကတော့အင်းဝမျိုးကလာဖမ်းနေထင်မှားမိတဲ့အတွက်ညာစွာကြောက်ရွံ့တုန်လှုပ်ခြင်းဖြစ်ရတယ်။အခုတော့ကြောက်စရာအလဲမရှိဘူး။ငါအဖမှားထားတဲ့နေရာမှာအဝမျိုးကိုတစ်နှစ်ရှောင်ရမယ်။အခုတစ်နှစ်ကုန်ပြီ။ငါအမိမဖောက်ဘူး။ငါမရမမယ်မှာတော့ဘယ်သူ့ဘယ်ပုံပုံဖြစ်နေကြမျိုးမသိ။အဝမျိုးတို့တစ်ခေါက်လောက်သွားပြီးတော့တိတ်တဆိတ်ချောင်းမြောင်ကြည့်ရှုအောင်မှတင့်မယ်လို့ခြံစီပြီးတော့ဝင်းမင်းကိုရှောက်ထားပါတယ်။အရှင်ဖျား။အရှင်ဖျားနဲ့တကွအရှင်ဖျားရဲ့ကြေးကျွန်တွေကိုကျွန်တော်မျိုးစိုးစိမ်းမှအမျက်မထားပါဘူး။ဒါပေမဲ့လည်းကျွန်တော်မျိုးတဲခုန်နေထိုင်ခဲ့တဲ့တပင်းမျိုးကြောင်းတိုင်ဆရာတော်ဥဝရလင်္ကာဟာကျွန်တော်မျိုးအတွက်လွန်စွာမှစိတ်ဒုက္ခရောက်လျက်ရှိရပါတယ်။ဒါကြောင့်မလို့ကျွန်တော်မျိုးအပေါ်မှာယာဇဝတ်မှုခင်စိုးစိမ်းမှမရှိဆိုတဲ့အကြောင်းကိုဆရာတော်ဖျားထံကိုလျှောက်ထားရန်ကြေးကျွန်အချို့ဆေလွတ်တော်မူပါလို့ဆိုပါတယ်။အဲ့ဒီအခါမှာဝင်းမင်းကကိုယ်မောင်ကိုဖမ်းဆီးခေါ်ဆောင်လာတဲ့လူလင်တစ်ယောက်ကိုခေါင်ငင်းပြီးတော့နင်တို့တွေတပင်းမျိုးဥဝရလင်္ကာကြောင်းကိုချက်ချင်းသွားရပါမယ်။သွားတယ်ဆိုပေမဲ့လည်းလက်ချီမသွားနဲ့ကတော့ပွဲအုံပွဲပြင်းပြီးတော့ဖုံးတော်ကြီးကိုကတ်လူရင်ပိုးတင်ငန်းကိုယူဆောင်ရေးသွားတပည့်မောင်ဖိုးရင်ကိုဖမ်းဆီးတဲ့အမှုကနင်တို့တွေတသက်မဲ့မှိုင်မားမိတဲ့အတွက်ကြောင့်ယာဇဝတ်မှုမရှိသူကိုယာဇဝတ်ကောင်ကဲ့သို့ဖမ်းဆီးမှားမိပါပြီလို့ပြောထားအဆအဆအရာရာမှာဖုံးတော်ကြီးကျေနပ်အောင်ပြုလုပ်ကြရမယ်အဲ့လိုမျိုးပြောပြီးတော့အစီခိုင်းလိုက်ပါတယ်ထို့နောက်ဝင်းမင်းကအမောင်တောင်ဖီလာဆရာတော်နဲ့ဘယ်နည်းပဲပုံတိကျွမ်းကြပါသလဲအမောင်နဲ့ဆရာတော်ဖခင်ကဆွေမျိုးနှီးဆက်တော်ပါသလားလို့မေးပါတယ်ကိုရီမောင်ကလည်းကျွန်တော်မျိုးအမှန်ကိုရှောက်တင်ပါမယ်။ဆရာတော်နဲ့ကျွန်တော်မျိုးမတိကျွမ်းမှုပါဘူး။တောင်ဖီလာဆရာတော်ဖရာရဲ့လက်ထောက်ဥပဇင်ဥပုဒ္ဓိယနဲ့သာတိကျွမ်းမှုပါတယ်လို့ဆိုလိုက်ပါတယ်။အဲ့ဒီအခါမှာဝင်းမင်းကအမောင်ကြေးတော်ကြီးလက်မှာလှင့်လည်နေတဲ့အတွက်သတင်းစကားမကြားပဲရှိတာဖြစ်မယ်။အခုတောင်ဖီလာဆရာတော်ကတခြားမဟုတ်ဘူး။ဥပုဒ္ဓိယပင်ဖြစ်တယ်။ဥပုဒ္ဓိယနဲ့အမောင်ဘယ်နည်းပဲပုံတွေ့ကြုံရသည်ကိုပြောစမ်းပါအောင်လို့ဆိုပါတယ်။မောင်ရီမောင်ကလည်းဖြစ်ပျက်ခဲ့သမျှကိုအမှန်တိုင်းပြောမှသင့်မယ်ဒါပေမဲ့ဇင်းမြစ်တချို့တော့လျှို့ဝှက်တန်ရာလျှို့ဝှက်ပြီးမှပြောအမ်းလို့ကြံပြီးတော့အရှင်ဖေဟာကျွန်တော်မျိုးရဲ့အဖဘိန်းတော်ဆရာဘေးတင်ဆရာဥဒုံဟာအိမ်မှာစီးပွားဥစ္စာအလုံးအလောက်ရှိပါလျက်နဲ့အိမ်ကနေထွက်သွားပါတယ်ဒီရွှေဘိုတပင်းအရက်ကိုရှေ့ရှုပြီးတော့လာတဲ့အခါမကြမ်းမမာရှိတယ်လို့သတင်းကြားတဲ့အတွက်ကြောင့်မလို့ကျွန်တော်မျိုးကအိမ်ကနေလိုက်လာရတာပါလက်စခန်းမှာစာမုတ်လာတဲ့အတွက်ကြောင့်မလို့တောင်ဖီလာဆရာတော်အကြောင်းမှာကျွန်တော်မျိုးထမင်းဝင်ပြီးတောင်းစားပါတယ်เจ้ามาเจ้าปันนาထိုင်ဥပဇင်ဥပုဒ္ဓိယနဲ့တွေ့ဆုံမိပြီးတော့ကျွန်တော်မျိုးကိုဘေးရင်မေးလို့အဖဥဒုံဝန်တင်ကြားပေးထားတဲ့ဘေးရင်ပညာနဲ့မနေတာတဲ့အတွက်ကြောင့်မလို့ဥပုဒ္ဓိယကိုဘေးရင်တွက်ပေးခဲ့ပူပါတယ်အဲ့ဒီတောင်ဖီလာเจ้าမှာပဲဆရာတော်ရဲ့ဘွဲ့အမိကြီးနဲ့เจ้าထိုင်ရလိမ့်မယ်လို့ဟောပြောမိဘူးတာတစ်ချက်ဒါအပြင်ဥပုဒ္ဓိယ၏အဖဒဂါကြီးဥဖြူတော်ရဲ့လေနာရင်နာဆွဲကတ်တော်ကြောင့်အသေးအတန်ဖြစ်ပွားနေရာစကားမပြောနိုင်မှုဆိုတဲ့အတွက်ကျွန်တော်မျိုးအဖတင်ပေးထားတဲ့ပညာနဲ့ကျွန်တော်မျိုးကကုသပေးပြန်ရတက်တာကွင်ရတာတစ်ချက်အဲ့ဒီအချက်နှစ်ချက်ကြောင့်တောင်ဖီလာဆရာတော်ဖခင်ကယေရှုဆက်လို့တဲ့အတွက်မှားထားတဲ့လက္ခဏာရှိပါတယ်ဆိုလိုက်ပါတယ်အဲ့ဒီအခါမှာဝင်းမင်းအပါမှာပြောသမျှစကားတွေကိုနားထောင်နေတဲ့ဝင်းကတော်ကရုတ်တရက်မောင်ရင်မောင်ထံကိုပြေးလာပြီးတော့မိမိစတုံးကိုဖြည့်၍စပင်နဲ့မောင်ရင်မောင်ခြေကိုရစ်ပတ်ပြီးတော့
Mawin geba, Mawin geba, Mawin geba ma. Amid the me Mawin ma, at the chana yaro melu sobare. Kui mawale, mimi chirone, de waji de duyezabin. Tigai mimi sore at drajao. Yong yima do le me ya. Wimingale, wingro lo de miao, dikama and dauma mare. Arikama wingro ah. Amao. Amima, the me lia deo te tonga vare. Tada me soe de chama shibao. Adi the mea, women in a gua. A me winger wava, a temia lago, chichavare. A me manero, a memete. A mema bare a jaunio, women only, a me pio bibi. A me a memetemaro. Yehana rava, a me mimago joala bido. Yehana ro the bawa. Me mamate, San Joabido, a meo, piari bidovare. Tagamaji. Manepia manema, tagamaido ingo. Lunga lady out, Yazumu mushi bene, Yazumu mushi the ghetto, sayo la lame. Tagamai the mea at the go, she's a loin. Eddie dungeo, a good da kayame. ชีตะเมียတော့ယောဂာတွေတက္ကမကြီးတမိကိုကနေခွာလိမ့်မယ်အဲ့ဒီလူကလေးကရုပ်စင်းတန်တန်နဲ့ပြည့်စုံတဲ့သူဖြစ်လို့မြင်မြင်ချင်းမဲ့တက္ကမကြီးတိလိမ့်မယ်လို့ဆိုပြီးတော့ယဟန္တာပြောက်ွယ်သွားပါတယ်အဲ့ဒီယဟန္တာပြားရိပေးခဲ့တဲ့ပုဂ္ဂိုလ်ကအမောင်မင်ဖြစ်ပါလိမ့်မယ်အမောင်ကုတမပဲအမေတမိမှာအသက်ချမ်းသာရရပါတော့မယ်လို့ဆိုပြီးတော့ကိုယ်မောင်ကိုဥချပါတယ်ကိုယ်မောင်ကလည်းလူနာကိုကြ
washi ya, when lo di de gaha wen, twat lo di de gaha twat ba lo so ba de. Ko yin maung a le, a shin phaya, chan naw myo luna ku ta a me so ro, se ei se kwat de ya, tabin myo u wara len ga chaung ma chan yet khe ba de. Che chon to u nu wo, khai se yu saung ga ba len tin lyo ba le me lo so bi de ga la, wen me le lu len ne yak ko chet chin se khai lai ba de. Maung yin maung le, wen gro naw ko lai twa bi ro luna than do twa yak chi shu ba de.Luna ga lena yin na swae kan ni lo tri ya ta kha ma ya ta le phit ni ba de ma yin maung le lu ma maung myin ne kha tama ro thong san a dai a pyo la a o la lo win ga daw u me ba de a ri kha ma a yin goun khan yi myet si mhait le mhain ni de ta ngai ma imitan ta ya nyin myaw shi la de ma yin maung a tan go cha de kha myet si na long go phwin ywe chi ba de a me ma tha de si sia phit me a chang go ti de a twat di lu ha nga go ku ta yin no nga mouk cha a tat chan da ya ya daw me lo aw me twa ba deကိုယ်မောင်လည်းမိမိကိုယ်မှာယူဆောင်လာတဲ့တတဓာတုစေတုံးကိုယူပြီးတော့ရေမစိန်ရဲ့လူသူလေးပါးမြင်မိဆိုတဲ့အတွက်သူ့ဟွက်ရေကိုမမ်းမဟန်ပြုတ်ပြီးတော့ငါနှမအကိုတိုက်တဲ့စေကိုအနည်းငယ်လောက်တောက်ပါလို့ဆိုပြီးတိုက်ပါတယ်အဲ့ဒီရေကိုတောက်ပြီးရဲ့ခဏမှာလူနာအာရင်ထိုးတက်ပြီးတော့ခါတိုင်းတဲ့စကားပြောဆိုနိုင်လာပါတယ်အဲ့ဒီအချင်းရကိုဝင်းတော်ကြီးရောက်မြင်တဲ့အခါမှာကိုယ်မောင်ကိုထပ်၍ဥချပြန်ပါတယ်ကိုယ်မောင်ကလည်းအမေဝင်းတော်ကျွန်တော်ကုသ၍လူမမှန်တတ်တော်လဲကျွန်တော်ပညာတွေမဟုတ်ပါဘူးကျွန်တော်ဆရာကျွန်တော်အဖေရဲ့ပညာဖြစ်ပါတယ်အမေရှိခိုးဝတ်ပြုလို့လင်းကျွန်တော်ဆရာကိုရည်ရွယ်၍ပြုလုပ်ပါကျွန်တော်ကိုရှိခိုးရင်ကျွန်တော်မှာအကုသိုလ်တွေပွားပါလိမ့်မယ်အဲ့လိုပြောလိုက်တဲ့အခါဝင်းကတော်ကအမောင်အမေကအမေသမီးကိုကုသပေးတဲ့အတွက်အထူးကျေးဇူးတင်တာအမေသမီးတေဘင်းကနေလို့အောင်အမောင်ကုသသည့်အကြောင်းကြောင့်အမောင်ကိုအမေရှိခိုးရတာအခုကုသတဲ့အရာမှာအမောင်ပညာနဲ့မဟုတ်အမောင်အဖဆရာပညာနဲ့ကုတယ်ဆိုတော့အမောင်အဖကိုလည်းအမေရှိခိုးပါတယ်လို့ဆိုပြီးတော့လက်ကိုရှက်၍ဥသုံးချိန်များချပါတယ်။အဲ့ဒီနောက်မှာကိုရင်မောင်လည်းတင်မောသီးမဲ့ကိုတတ်စာပေးပါတယ်။အဲ့လိုနဲ့ကိုရင်မောင်ကမကျမ်းပါတဲ့တငယ်မအိုနှမအသွင်စိတ်ကထင်းပြီးတော့ဆေးဆရာတို့ထုံတမ်းများမကအမိအဖတို့ဤတပွဲကြည့်ရှုကုသမှုပြုပါတယ်။နောက်တနေ့မိမိရဲ့ဆေးအိတ်ဆေးကွက်တွေရောက်လာတဲ့အခါမှာဆေးတိုက်ချီတခါအာဟာရဖြစ်မိတတ်စာကိုပေးခွင့်တရားတစ်လက်နဲ့ပြုစုပေးတဲ့အတွက်ကြောင့်မလို့လူမမာကယောဂရှင်ပြောက်ဆယ်ရက်ခန့်အရောက်မှာသူရဲ့ပင်ကိုအသားရည်အစင်းတံကိုပြန်လည်ရရှိသွားပါတယ်။နောက်တော့ထိုဝင်မင်းသမီးမကျမ်းမာတဲ့သူမဆောတင်ကကျမ်းမာခြင်းသို့အတီလင်းရောက်ရှိသွားပါတော့တယ်။